ရုံးမြင့်တန်ကြားမီဒီယာလုပ်ငန်းကိုစိတ်ဝင်စားတဲ့ပုဂ္ဂလိကလုပ်ငန်းရှင်တွေကိုပြန်ကြားရေးဝန်ကြီးဌာနကလုပ်ငန်းလုတ်ကင်ခွင့်အတွက်စက်တင်ဘာလ22ရက်နေ့နောက်ဆုံးထားပြီးရှောက်လွှာခေါ်ယူခဲ့ပါတယ်။လုတ်ကင်ခွင့်ရမယ့်ကုမ္ပဏီတွေအနေနဲ့မြမရုံးမြင့်တန်ကြား MRTV Setup Box မှာ Contact Provider ပူးပေါင်းထုတ်လုပ်သူအဖြစ်လုတ်ကင်ခွင့်ရမှာပါ။အခုဆက်ပြီးတော့7 minute အစီအစဉ်ကနေရုပ်မြင်သံကြားမီဒီယာလုပ်ငန်းကိုစိတ်ဝင်စားတဲ့ဟင်းသာစီးပွားရေးလုပ်ငန်းစုရဲ့အမှုဆောင်အရာရှိချုပ်ဦးမင်းမညာဆန်နဲ့တွေ့ဆုံမှာဖြစ်ပါတယ်ရှင်။သူကတော့ရုပ်တံလုပ်ငန်းရေးရှည်အောင်မြင်မှုအခုကတည်းကအရှုံးခံပြီးလုတ်ကင်သွားမယ်လို့ပြောပြထားပါတယ်။လက်ရှိလုပ်တာကမျှပါတယ်။ရုပ်တံဆိုတာရုပ်တံဆိုပေမဲ့လောလောဆယ်ကကျွန်တော်တို့ဒီ Facebook ကနေပြီးတော့တင်တဲ့မီဒီယာ line တို့ကျွန်တော်တို့ဒီဘက်က MRTV ကို supply လုပ်မဲ့ဟာတို့နောက်ဟိုကြနေတို့လက်ရှိကတော့အဲ့လိုတော့မျှထားတယ်ဒါပေမဲ့ကျွန်တော်တို့ရဲ့ဥတီချက်ကတော့ရုပ်တံလိုင်းကိုပို့ပြီးတော့စိတ်အားသာရတာပေါ့နော်အဲ့ဘက်ကိုပဲလှုပ်ချင်ပါတယ်ကျွန်တော်တို့ကဟုတ်ကဲ့ရုပ်တံလိုင်းဘက်ကိုအားသာတယ်ဆိုတော့လေဒီရုပ်တံလိုင်းကအကျိုးအမြတ်ပို့ရမယ်လို့ထင်လို့လားရှင်အဲ့ဒီပုံမှာမျှော်လင့်ချက်ကရောလက်ရှိမှာကဟိုပါပေါ့နော်ကျွန်တော်တို့မီဒီယာလှုပ်တယ်ဆိုကြတဲ့ကျွန်တော်တို့အဓိက main ကကျွန်တော်တို့ရမယ် income ကတော့ကျွန်တော်တို့ avenues advertising avenue ပဲရှိပါတယ်အဲ့ဒါ advertising avenue ဆိုမှလက်ရှိကမာဂျင်အကောင်းဆုံးနဲ့တကယ်ဟို volume ကြီးနေတာကရုပ်တံ line ပဲဖြစ်နေတယ်။နောက်ရုပ်တံကတိတ်လည်းမရှိသေးတဲ့အတွက် less competitor နေတော့ဗောနော်။ကျွန်တော် print media တွေကတော့ဟိုများလည်းများတယ်။နောက်တစ်ချက်က print media media အတွက်ကဟို distribution ကတော်တော်လေးအားထက်ရတယ်။ဆိုတော့အမှန်ကတော့ရုပ်တံ line အနေနဲ့ကတော့ရေရှည်မှာတော့အကျိုးမြတ်ပိုများနိုင်တယ်။နောက်ဒီ international ရရရုပ်တံ line ကပဲပို့ပြီးတော့ကြီးကြီးမားမားလုပ်လို့နိုင်တာဗောနော်။ဟုတ်ကဲ့ဒါပေမဲ့လက်ရှိအချိန်မှာရုပ်တံလိုင်းတစ်ခုရဲ့ကုန်ကြဆေးကတလကိုတင်းဟိုအကြမ်းင်းပြောမယ်ဆိုထောင်နဲ့ချီသွားတာလည်းဖြစ်နိုင်တယ်ယာနဲ့ချီရလည်းဖြစ်နိုင်တယ်ဆိုတော့ဒီပေါ်မှာစီးပွားရေးအရရေရှည်ဖြစ်မယ်လို့ထင်လားငါပြည့်လက်ရှိစီးပွားရေးအခြေအနေကခုနကပြောတဲ့ကြောင်ညာကိုကြောင်ညာတွေရှိတယ်ဆိုပေမဲ့အပြိုင်အဆိုင်လုပ်နေရတဲ့စီးပွားရေးအခြေအနေမျိုးကအခုထိမရောက်သေးဘူးလို့ကျွန်မတို့သုံးသပ်တယ်ရှင်အဲ့ဒီပေါ်မှာဦးမင်းမညာဆန်ကရောဘယ်လိုသုံးသပ်လဲရှင်လက်ရှိအနေထားကတော့ဟိုစီးပွားရေးအခြေအနေကဒီအစီအပွားရည်နဲ့ဆိုင်လက်ရှိစီးပွားရည်အနေနဲ့ပြောရင်တော့မလိုအပ်ဘူးပေါ့နော်ဒါပေမဲ့ကျွန်တော်တို့လက်ရှိလုပ်နေတဲ့ volume က international နဲ့ချိန်ကြည့်ရင်ကျွန်တော်တို့ကဘာမှမရှိတာဥပမာပေါ့နော်ကျွန်တော်တို့နီးဆုံးကျွန်တော်တို့ ਨੇ ကမ္ဘောဒီးယားနဲ့ယူရီးယားလိုင်းကိုပဲကြည့်လိုက်ကျွန်တော်တို့တစ်နှစ်မှာကျွန်တော်တို့ sales advertising အတွက်ကျွန်တော်တို့ဒီကြော်ညာ spending လုပ်တဲ့ amount ကကျွန်တော်တို့က digit နှစ်ခုပဲရှိသေးတဲ့အချိန်မှာယူရီးယားမှာ digit 3ခု4ခုလောက်ဖြစ်နေပြီစင်ကာပူလိုမျိုးနိုင်ငံတော်မှာ6 million population ရှိတဲ့နိုင်ငံမှာတော့ sis သူ့ရဲ့ revenue က billion နဲ့ချီပြီးရှိတယ်။ဆိုတော့ကျွန်တော်တို့ကဒီ revenue ကကြီးလာဖို့ပဲရှိတယ်။တိုးဖို့ပဲရှိတော့ဗောနော်2ဆ3ဆတိုးဖို့ပဲရှိတော့အဲ့တော့အဲ့ဒီအချိန်ကြမ်းမှလုတ်ပြန်တော့လေကျွန်တော်တို့ခုနတော့ကနှောက်ကြလို့ရှိရင်ကိုယ့်ရဲ့ market share ကတူတဲတကုမ္ပဏီတစ်ခုတည်းမှာပဲကျွန်တော်တို့အများကြီးစုပုံတယ်လို့ဖြစ်သွားမယ်။အဲ့တော့အခုကတည်းကအရှုံးခံပြီးတော့လှုပ်ထားနိုင်မှဒီလုပ်ငန်းကတော့ရေရှည်မှလှုပ်ဖြစ်နိုင်မယ်လို့ယူဆတာ။ဟုတ်ကဲ့ရှင်လက်တော်မှာဒီအစိုးရကနေပြီးတော့ရုပ်တံလိုင်း၅လမ်းချပေးမယ်ဆိုပြီးတော့ပြောထားတာလေတရားဝင်ပြောထားတာလေရှိရဲအဦးမင်းမညာဆန်တို့လည်းဒါနဲ့ပတ်သက်ပြီးတော့စိတ်ဝင်စားတယ်ဆိုတဲ့အခါကျတော့ဒါကအခုဆိုလို့ရှိရင် तू ကဂျူးစလောင်းတက်စင်ကက3900လာစင်ကြီးကဒေါ်လာ9400နဲ့ဒီနှစ်စင်ကြီးကဒေါ်လာ9400နဲ့လာစင်ကဒီ3200ဆိုရဲဒီမှာဝန်ထမ်းတွေတခြားကုန်ကြစရိတ်တွေမပါသေးဘူးပေါ့နော်အဲ့တော့အဲ့ဒီရဲ့ဒီအစိုးရကတက်မှတ်တဲ့နှုံးသားကကောလုပ်ငန်းရှင်တယောက်အတွက်ဆိုရင်ရောအတွက်ချေကြိုက်လာအပြင်မှာကတော့ဒီနှုံးသားကများတယ်ဆိုတာဒီတခြားဟာလေထက်ကြားနေရတယ်ဆိုတော့အဲ့ဒီပုံမှာအဓိကအစိုးရကဟိုနှုံးသားတွေကြမှာကျွန်တော်တို့မြင်တာပေါ့နော်လက်ရှိကဒီနှုံးသားတွေကပြီးခဲ့တဲ့ဒုံကအစိုးရကဆက်တလိုက်ဂျိုဒုတွေကိုသူများနဲ့စိုက်ချုပ်ချုပ်ထားတဲ့ဈေးနှုန်းတွေဖြစ်နေတယ်အဲ့တော့တကယ်လို့ဒါဒီနောက်ထပ်ရှိလာမဲ့အာမဗမာပြည်ကလည်းပွင့်လင်းလာပြီဗမာပြည်ကအစိုးရကိုယ်တိုင်ကလည်းသူတို့ဂျိုဒု channel တွေငှားတယ်ပြောတယ်အရင်တော့ကျွန်တော်တို့ကသူများကုမ္ပဏီကနေငှားရတယ်ဟိုမှာထိုင်းကောင်းတို့ဘာတို့ငှားဆိုအစိုးရ channel ကငှားလို့ရှိရင်ဈေးကပန်းသလီဈေးကိုကျွန်တော်တီးတဲ့လောက်က9400က1500လောက်ပဲရှိတယ်သူတို့စီမှာအမကဈေးက3ဆသဆလောက်တက်တာဝါပြီနောက်ထပ်ပေါ့နော်အဲ့ဒီအပြင်ပေါ့ခုနကတော့ဟို infrastructure ဈေးကတော့ဒါကတော့ဟိုမတက်နိုင်ဘူးကျွန်တော်တို့လူ9ယောက်ဟိုခွဲပြီးတော့ပေးရမယ့်အချိန်ဖြစ်နေတာပေါ့နော်ဟိုပုံမှန် monthly ကတော့ကျွန်တော်တို့ထင်တယ်ဒီတဲ့ဈေးနှုန်းအများကြီးလျှော့နိုင်တယ်လက်ရှိအစိုးရဒီတောင်းထားတဲ့ဈေးတွေဆိုတာကလည်းအပြောင်းလဲလုပ်လို့ရတဲ့ဈေးတဘောကတို့တို့ဘက်ကစာချုပ်ချုပ်တဲ့ထိုင်းကောင်းနဲ့ဈေးကြလိုက်ရင်ကျွန်တော်တို့သူဈေးလျှော့ပေးရမှာလေအဲ့ခါကျရင်ကျွန်တော်ကုန်ကြဈေးကတော့သက်တာနေမှာလက်ရှိကုန်ကြဈေးကတော့များပါတယ်ဒါပေမဲ့ရေရှည်မှာတော့ဒီလောက်မဖြစ်တင်ပါဘူးအများကြီးတော့လျှော့နိုင်ပါတယ်
ဟုတ်ကဲ့လက်ရှိဒီမြန်မာနိုင်ငံမှာပေါ့နော်ဒီမီဒီယာကစီးပွားရေးအရာအမြင်မှုမရှိဘူးဆိုတာလည်းသိမှာပါအဲ့တော့လေဒီခုနကလေအရှုံးခံပြီးလုံးမယ်ဆိုပြီးတော့ပြောသွားတာလေးကလေရှိတယ်ဆိုတော့ဘယ်နှစ်နှစ်လောက်တက်ကတ်ထားတာလဲဘယ်နှစ်နှစ်လောက်ကိုယ့်ဘက်ကနေပြီးတော့ပေးဆက်ရင်အဲဝင်ရနိုင်တဲ့ဝင်ငွေကိုရောဘယ်လိုမျိုးတွက်ချက်ထားလဲရှင်အမှန်ကတော့အစကတော့ကျွန်တော်တို့ကဒါကတော့ရှုံးတယ်ဆိုပြီးမဲ့လေ investment ပေါ့ရင်းနှီးမြှုပ်နှံမှုအနေနဲ့ထည့်ရမှာအဲ့တော့အဲ့ဒီဟာကတော့အနည်းဆုံးတော့ကျွန်တော်ထင်တယ်ဘယ်လှုပ်လှုပ်လှုပ်တစ်နှစ်နှစ်နှစ်ကတော့ရှုံးမှာပဲဘယ်လှုပ်မဆိုရှုံးတယ်နဲ့ဆိုရင်ကိုယ်စုမှ customer မရှိသေးဘူးလေအစားလှုပ်တယ်ဆိုဒီ customer တွေရှားမယ်ဒီဟာတွေလှုပ်အောင်မယ်ဆိုဒီရင်းနှီးမြှုပ်နှံမှုနောက်တစ်ချက်ကကိုယ်မှကျွမ်းကျင်ဝန်ထမ်းတွေမရှိသေးဘူးကျွန်တော်ဒီအတွက်ကိုရင်းနှီးရမှာပေါ့နော်အဲ့တော့ infrastructure တွေရင်းနှီးမယ်ဆိုအနည်းဆုံးတော့ကျွန်တော်မှန်လာတော့တစ်နှစ်နဲ့နှစ်နှစ်မှာတော့ invest ထည့်ရမယ်အဲ့တစ်နှစ်နှစ်နှစ်မှာပွင့်လာမယ်ဗမာပြည်ရဲ့ဒီဗမာပြည်ရဲ့ပွင့်လာမယ့် infrastructure ရဲ့စီးပွားရေးတဲ့အားတွေအကုန်လုံးပြီးွားလို့ရှိရင်တော့ပြန်ပြီးတော့အကျိုးမြတ်ရှိမယ်လို့ယူဆတော့ဟုတ်ကဲ့ပါရှင်နောက်ဆုံးတစ်ခုလောက်မေးချင်ပါတယ်ရှင်ဒီအခုဦးမင်းမညာဆန်ကတခြားစီးပွားရေးလုပ်ငန်းတွေလည်းလုပ်တယ်မီဒီယာတွေကိုလည်းကူးလာပြီးဆိုတော့ဒီမီဒီယာပေါ်မှာဘယ်လောက်ထိမျှော်လင့်ထားလဲရှင်အနာဂတ်မြန်မာမီဒီယာပေါ်မှာကျွန်တော်တို့အဓိကမီဒီယာလုပ်ချင်တာကဟိုတခြားမီဒီယာတွေနဲ့မတူဘူးပေါ့နော်ကျွန်တော်တို့စီးပွားရေးကိုနဲ့ဒီတိုင်းရင်းသားအရေးကိုအဆောင်ပေးတဲ့မီဒီယာလုပ်ငန်းကတော်တော်လေးနည်းတယ်လို့ဖြစ်နေတယ်။ဥပမာပေါ့နော်မီဒီယာတွေအကုန်လုံးကရန်ကုန်မန္တလေးနေပြည်တော်မှာပဲအကုန်လုံးကစုပြီးတော့ဒီရဲ့သတင်းကိုပဲသွားတယ်။ဘာဖြစ်လဲဆိုတော့ market ကလည်းဒီမှာပဲရှိတာ။ဥပမာဟိုမွန်ပြည်နယ်ကိစ္စမျိုးဆိုရင်တကယ်တိတိကျကျအခြေစိုက်တဲ့မီဒီယာမရှိသေးဘူး။မွန်ကရင်ကျန်တဲ့နယ်တွေလည်းမီဒီယာတွေမရှိသေးဘူး။ကျွန်တော်အဲ့ဒီနယ်တွေကိုပိုစိတ်ဝင်စားတယ်။အဲ့ဒီနယ်တွေကတက်လာတဲ့သတင်းတွေရဲ့အဲ့ဒီနယ်ကိုပေးကျင်တဲ့သတင်းတွေပေါ့နော်။အဓိကတော့ဒီတိုင်းရင်းသားတွေကိုလည်းမျက်စိနားပွင့်စေခြင်းနဲ့နောက်အစိုးရတစ်ခုကိုလည်းထိန်းချောင်းပေးတဲ့အနေအထားလုပ်ခြင်းနဲ့မီဒီယာကလက်ရှိရှိနေတဲ့အနေအထားမှာဒီအစိုးရရဲ့ဇရုထမှနိုင်လို့မျိုးပေါ့နော်တက်မှတ်တဲ့လမ်းကြောင်းတစ်ခုဖြစ်ခြင်းတော့ပေါ့နော်တခြားဘာရဲ့လက်ကင်တုံးမှမသွားဘဲနဲ့အဲ့ဒါကိုလုပ်ခြင်းနဲ့နောက်မီဒီယာကိုလည်းမီဒီယာနဲ့တူတဲ့စီးပွားရေးလုပ်ခြင်းလို့အဲ့ဒါရောက်ကျွန်တော်ဒီမီဒီယာလုပ်ငန်းကိုစတာဒါကတော့စိတ်ဝင်စားတာတော့ကြာပြီပေါ့နော်အခုမှပဲစဖြစ်တယ်လို့